ဘာအူမိုးတွေလဲဟိုသူအရှိမဇလန်းတွေလည်းရိုက်ဘူးတယ်ရုပ်ရှင်ကားကြီးတွေလည်းရိုက်ဘူးတယ်ရုပ်ရှင်တွေအမေဘဘောက်ဒီဇလန်းမှာတိရုပ်ဆောင်အနေနဲ့ဒီ TV ပေါ်မှာမမြင်ရတော့တော်ကြာပြီပေါ့နောက်ပဲအဓိက main ကားကြီးတာအနေနဲ့မမြင်ရတော့တော်ကြာပြီပေါ့အဲ့ဒီကြောင့်ကျွန်တော်တို့ဒီအစ်စ်တွေတင်မဟုတ်ဘူးဘဘောက်လိုမျိုးဝါရင်တိရုပ်ဆောင်ကအစဒီဇက်ကားနဲ့ပတ်သက်ပြီးတော့ရင်ခုန်စိတ်လှရှားနေပေါ့နောက်ပြီးတော့လည်းဒီမှာပါတဲ့ talent တွေပါတဲ့ကျွန်တော်ရဲ့ crew တွေနောက်ပြီးတော့ဆရာဦးချန်ထွန်းတို့ဘေးကပန့်ပိုးမဲ့လူတွေအကုန်လုံးလည်းဒါနဲ့ပတ်သက်ပြီးတော့အားစိုက်ထားရပေါ့ဒါနီမီတေမှာဥဆောင်ပြီးတော့ဒီကေမီမျိုးဒီမျိုးတက်နေတာနဲ့စိတ်ထဲကမိုးမှနေပြီးတော့ပြေပြေစက်ပြီးကျွတ်ပြီးတော့ဇလန်းလို့ဖြစ်ပါတယ်ဒီဇလန်းလို့အဲဒီဇလန်းလေးကကျွန်တော်ရဲ့ဆရာတေဥချန်ထုံးပေါ့မြန်မာသားဆရာထုံးကရေးပေးထားတဲ့ဇလန်းလေးပေါ့နော်ဆရာဒီဇလန်းလေးကိုပြောတဲ့အကြောင်းသဘောကျတယ်ပေါ့ဆရာပြောပြတဲ့တခြားဇလန်းတွေလည်းရှိတယ်အဲ့ဇလန်းနေတဲ့အမှာကျွန်တော်ဒီဇလန်းလေးကိုသဘောကျပါဘာ။အဲ့နဲ့ကျွန်တော်ရိုက်ဖြစ်လို့ရှင်ဒီဇလန်းလေးကိုပထမဆုံးစပြီးတော့ရိုက်မယ်လို့ဆရာနဲ့တိုင်ပင်ထားတယ်။အဲကံကောင်းဆောင်နဲ့ပဲပရိုဂျူဆာရှိလာတဲ့အချိန်မှာကျွန်တော်ဒီဇလန်းလေးကိုပထမဆုံးစပြီးတော့ရိုက်ဖြစ်တယ်ပေါ့နော်။ဒီဇလန်းနဲ့ပတ်သက်ပြီးတော့ဒီဇလန်းလေးကရိုးရှင်းတယ်ပေါ့နော်။ရိုးရှင်းတယ်ဆိုတော့ကျွန်တော်ဒီဇလန်းကိုဒီပါတဲ့တေးဥဆောင်တွေကအစဘဘဦးမိုးတီတောင်သူဘယ်နေရာမှာတေးဥဆောင်မယ်ဆိုတော့အစမသိသေးဘူး။အဲ့တော့ကျွန်တော်ဒီဇလန်းလေးရဲ့အကြောင်းအရာလေးကိုပြောလိုက်လို့ရှိရင်ကြည့်တဲ့လူတွေဒီဇလန်းတီဗီမှာပြတဲ့အချိန်ကြလို့ရှိရင်ပေါ့သွားမှာသလိုကျွန်တော်တို့ရိုက်ခံဒီအနာနီးတော့မှာပဲဘယ်သူကဘယ်နေရာမှာတေးဥဆောင်ရမယ်ဘယ်လိုကာရက်တာဆိုတဲ့ဥစ္စာကိုပြောပြပေးသွားမှာပေါ့အဲ့တော့အခုလောလောဆယ်တော့အကုန်လုံးတို့မပြောပြတယ်ဘာဘာဦးမိုးဒီအစားဖွက်ထားသေးတာဒီကက်စတင်အစ်စ်တွေလာလျှောက်တဲ့ကလေးတွေအကုန်တော်ကြတယ်အဲ့ထက်ကမှဒီဇက်ကောင်ဇီဟိုက်နဲ့ live ဖတ်ဆုံးဖြစ်မဲ့သူကိုရွေးထားပါနော်ရွေးထားဆိုတော့သူတို့ရဲ့ talent လေးလည်းရှိတယ်အဲ့တော့သူတို့ကဒီကျွန်တော်ပြောမဲ့အချိန်နဲ့ကျွန်တော်တို့ train လုပ်ပေးမဲ့အချိန်နဲ့ဆိုလို့ရှိရင်သူတို့တကယ်လဲလုံနိုင်မယ်တကယ်လဲတိကျဆောင်နိုင်မယ်ထင်တဲ့အတွက်ကြောင့်သူတို့ရွေးထားပေါ့အဲ့တော့ဒီအချိန်နည်းတယ်ဆိုပေမဲ့သူတို့မှလည်းသူတို့ talent လေးရှိတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပြောမဲ့အချိန်မှာသူတို့ဘယ်နေရာမှာဘယ်စက်ရုပ်မှာအင်္ဂွန်ကြားဖြစ်အောင်တိကျဆောင်မယ်လို့ train ပေးမဲ့အချိန်မှာသူတို့လုံနိုင်မယ်လို့ယုံကြည်ကြတဲ့ကြောင့်ပြောသေးတာဒီဇက်အဲ့ဒါပြောလို့ရပါတယ်ဒီဇက်ကားရဲ့အဓိကမင်းကတော့ဘဘောက်မိုးကြီးပေါ့ပြီးသွားလို့ရှင်တော့မိုးဆက်ပေါ့ကြံတဲ့လူတွေကလည်းသူ့နေရာနဲ့သူအဓိကအသေးဆောင်နေရွယ်ပေါ့ဒီဇလန်းကိုစပြီးတော့ပြောကလေးကဘဘောက်မိုးကြီးရဲ့ဇက်ယုံနဲ့လိုက်မယ်ပေါ့စပြီးတော့ဆရာဦးရှင်တို့ပြောကလေးကကျွန်တော်ကဘဘောက်မိုးကြီးကိုမင်းကာရီတာအနေနဲ့တည်ထားတယ်ပြီးတော့ဒီဇက်ကားမှာဆိုလို့ရှင်လည်း drummer ဆိုပေမဲ့ကြည့်တဲ့လူအရန်ဟို drummer ဆန်ဆန်ကြီးပဲပေးလို့ရှင်ကြည့်တဲ့လူအရန် entertainment ဖြစ်ပဲနဲ့ရန်ဟိုဒီဝမ်းနေတဲ့ဘက်ကိုရောက်သွားမှဆိုလို့မိုးဆက်နဲ့ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်မိုးဆက်သူရဲ့ပိုင်နိုင်တဲ့လောက်ွက်တွေဖြစ်တဲ့ကျွန်တော်ဒီဟာတဆင်းနေပေါ့အဲအဲ့လည်းပါတာဖြစ်တဲ့ကျွန်တော်တို့မိုးဆက်ကိုလည်းရွေးထားတယ်အဲ့တော့မိုးဆက်လည်းအကောင်းဆုံးလုံနိုင်ပြီးတော့အကောင်းဆုံးဒီမှာတုပ်ဆောင်နိုင်မယ်လို့ထင်ကားလေးကကျွန်တော်ကိုးလာပိုင်းမှာပြမယ်ကျွန်တော်ဒီဇညွန်းအဖွဲတွေရောနောက်ကျွန်တော်ရိုက်ကူးရဲ့အဖွဲတွေပြီးတော့တုပ်ဆောင်တွေရောတော်တော်ပင်ပန်းကြလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်မှဒီ၈လပိုင်း၁လပဲအချိန်ရှိတော့တယ်၈လပိုင်းမှာတခါလေးရိုက်ပြီးတော့၉လပိုင်းမှာတခါလေးပြမယ်ဇလန်းလေးပေါ့နော်ပါတဲ့လူတွေအကုန်လုံးပေါ့ဘဘဦးမိုးကြီးလည်းဟိုသူအရှိမဇလန်းတွေလည်းရိုက်ဘူးတယ်ရုပ်ရှင်ကားကြီးတွေလည်းရိုက်ဘူးတယ်ရုပ်ရှင်တွေအမေဘဘကိုဒီဇလန်းမှာတိရုပ်ဆောင်အနေနဲ့ဒီ TV ပေါ်မှာမမြင်ရတော့တော်ကြာပြီပေါ့နောက်ပဲအဓိက main ကာရက်တာအနေနဲ့မမြင်ရတော့တော်ကြာပြီပေါ့အဲ့ဒီကြောင့်ကျွန်တော်တို့ဒီအစ်စ်တွေမဟုတ်ဘူးဘဘလိုမျိုးဝါရင်တေးဥဆောင်ကအစဒီဇက်ကားနဲ့ပတ်သက်ပြီးတော့ရင်ခုန်စိတ်လှရှားနေပေါ့နောက်ပြီးတော့လည်းဒီမှာပါတဲ့ talent တွေပါတဲ့ကျွန်တော်ရဲ့ crew တွေနောက်ပြီးတော့ဆရာဦးချန်ထွန်းတို့ဘေးကပန့်ပိုးမဲ့လူတွေအကုန်လုံးလည်းဒါနဲ့ပတ်သက်ပြီးတော့အားစိုက်ထားရပေါ့နောက်ပြီးတော့ကျွန်တော်ဇညွန်းရေးပေးတဲ့ဒီဖြိုးတို့ပြီးတော့ယုံဖြူကလေးတို့ဆိုလို့ရှိရင်လည်းဒါနဲ့ပတ်သက်ပြီးတော့တို့ဟိုအချိန်ကအရန် rush ဖြစ်တဲ့အတွက်ကြောင့်ကျွန်တော်နည်းနည်းပဲအချိန်ရရတယ်အဲဒီဥစ္စာမှာအကောင်းဆုံးဖြစ်အောင်ကြိုးစားရဖြစ်တော့အောင်မြင်မယ်လို့လည်းကျွန်တော်ကြုံကြည်ထားပါတယ်ပထမဆုံးကျွန်တော်စရိုက်တဲ့ RCK ပေါ့ဒီ commercial sit sit ဆိုလို့ရှင်အမ RCK ကျွန်တော်စရိုက်တယ်အဲ့တော့ဒီကြော်ညာတွေစမလုခင်ကဘိုးဆက်ရဲ့ pride အလုပ်လေးကျွန်တော်သဘောကျတယ်သဘောကျတော့ဘိုးဆက်ကိုသွားပြီးတော့ကျွန်တော်ပဲသွား join တာအဲ့တော့ဒီဟာလေးကျွန်တော်သဘောကျတယ်သဘောကျတော့ကျွန်တော် documentary လေးသူလှူတဲ့ဟာလေးကိုရိုက်ချင်တယ်ပေါ့နော်ရိုက်ချင်တယ်ဆိုအဲ့ documentary လေးလှူတဲ့အချိန်ကြလို့မိုးဆက်အဖိုးဖွားကြီးသွားလှူတဲ့အချိန်ကြလို့ရှင်ပြောပါပေါ့ပြောလို့ရှင်ကျွန်တော်အဲ့ဟာ documentary ပုံစံလေးရိုက်မယ်ဆိုပြီးတော့ကျွန်တော်တခုတော့ရိုက်ဖြစ်လိုက်တယ်ရိုက်ပြတဲ့အချိန်မှာသူ့ဒီ RCK တန်ကြီးလိန်စေးပေါ့သူယူရီးယားထုတ်တယ်အဲ့ဒီလာအဲ့တဲ့အချိန်မှာကျွန်တော်2ယောက်အကျိုးပေးတယ်လို့ပဲနေမှာပေါ့နောက်ပါပါပေါ့အမှကျွန်တော်ဒီဟာအောင်မြင်သွားတယ်ပေါ့နော်
နောက်ထပ်အဲ့ကြောင်ညာကိုသဘောကျပြီးတော့လုပ်ငန်းရှင်တွေတခုကြီးတခုပြီးတော့လာပြီးတော့အဲ့တော့ကျွန်တော်ဆက်ဆက်ပြီးတော့ရိုက်ဖြစ်တယ်ပေါ့နော်ရိုက်ဖြစ်ချိန်မှာမိုးဆက်ရဲ့ idea ကောင်းတာတွေလည်းပါတယ်ပေါ့အဲ့တော့ကျွန်တော်တခုနဲ့တခုကြောင်ညာတွေအခုကျွန်တော်ရိုက်ပြီးတဲ့မြ10ခုနီးပါးလောက်ရှိပေါ့ဒါပေမဲ့တခုနဲ့တခုက storyline တွေဘာမှမတူသေးဘူးအဲ့ဒါလေးကကြည့်တဲ့လူတွေအတွက်အနှစ်သာရဖြစ်မယ်လို့ထင်ပါတယ်ကျွန်တော်ဒီကြောင်ညာတခုရိုက်တော့မယ်လက်ခံပြီးသွားဆိုလို့ရှိရင်ကျွန်တော်ကကျားမှာ meeting နဲ့အများကြီးလုပ်တယ်ပေါ့ကျွန်တော်ဘယ်လိုပုံစံလေးသွားမယ်အဓိကကဒီမှာကျွန်တော်တခုအားကောင်းတာဗာအားကောင်းလဲဆိုတော့ကျွန်တော်ဒီ ting ပုံစံမျိုးလေးဖြစ်နေတာပေါ့အဲ့တော့ music ဘိုင်းနဲ့ပတ်သက်လို့ရှိရင်ဆရာကိုအကူအညီတောင်းလို့ရတယ်တိုးဆောင်ဘိုင်းနဲ့ပတ်သက်လို့ရှိရင်မိုးဆက်ကိုသွားပြီးတော့ဟောပြလို့ရတယ် driving ဆိုလို့ရှိရင်ကျွန်တော်တာဝန်ယူအဓိကကိုတာဝန်ယူတဲ့အပိုင်းကိုကျွန်တော်ကလုံတာပေါ့အဲ့ဒီအတွက်ကြောင့်ကျွန်တော်ထွက်လာတဲ့ idea တွေ creation တွေကအရန်စမ်းသစ်ပြီးတော့ကောင်းတယ်ပေါ့အဘိုးဒီမှာဆိုလို့ရှင်ဥမာထားပါတော့ဟိုမိုးဆက်ကဒီနေရာမှာကျွန်တော်ဒီလိုပုံစံမျိုးလေးရိုက်ချင်တယ်ဒါမဖြစ်နိုင်ဘူးအဲ့ဒါတော့ရိုက်လို့မရအောင်အဓိကတော့ညှိညှိနိုင်နိုင်နဲ့သွားလို့ရပါဘူးဆရာကဒီမှာ music ဟိုပါဖြစ်အဆရာအဲ့ရတော့မကောင်းဟာတယောက်နဲ့တယောက်အဲ့လိုမျိုး senior junior မရှိဘူးပေါ့အဲ့တော့ညှိညှိနိုင်နိုင်နဲ့လုပ်လို့ရတာဖြစ်တဲ့အတွက်ကြောင့်ဒါအရန်ကောင်းတဲ့ quality ထွက်လာလို့ထင်ပါတယ်သူလည်းအရင်တုန်းကဒီမအောင်မြင်ခင်တုန်းကသူလည်းတခြားလူတွေအတွက် sporting အနေနဲ့လာတာဖြစ်တဲ့အတွက်ကြောင့်သူကဒီထဲမှာတယောက်ယောက်ကို sporting အနေနဲ့ထည့်လိုက်ဆိုအဲ့လူရဲ့ကာရီတာပေါ်အောင်အဲ့လူပို့ပြီးတော့ကြည့်တဲ့လူကသူဒီမှာပါဟိုတကက်လေးပဲပါပါနှစ်ကက်လေးပဲပါပါသူပါတဲ့ကက်မှာသူ့ရဲ့တေးဥဆောင်မှုတဲလန့်လေးကိုမြင်အောင်အများတန်းသူစဉ်းစားပြီးတော့ဟောဖြစ်ပြီးတယ်အဲ့သူစဉ်းစားထားတဲ့ဥစ္စာလေးလည်းကျွန်တော်အများတန်းတိုင်ပင်ပြီးတော့ညှိနှိုင်းနိုင်နိုင်လုပ်ဖြစ်တယ်ပေါ့နောက်ထပ်မိုးဆက်နဲ့တော့အခုကြိုက်ထားတဲ့ကြော်ညာလည်းရှိသေးတယ်နောက်လက်ခံထားတဲ့ကြော်ညာလည်းနောက်ထပ်အစ်စ်တွေအများကြီးလာအောင်ပါ